မင်းအောင်လှိုင်ဆိုစေဆိုရအင်မတန်ရိုင်းဆိုင်တဲ့လူမဟုတ်တဲ့အဲလူတရိတ်ဆန်တွေပေါ့ဆတ်ဖူမန်တွေပေါ့လူတရိတ်ဆန်တွေဖြစ်နေတယ်အဲ့တော့အသံရွှေစေဆိုရထက်တောင်ရိုင်းဆိုင်နေဆိုတော့အဲဒီလိုထွက်တာကလမ်းပေါ်ထွက်ဖို့တိတ်နေချီပြီးတန်ငါးတွေတိတ်နေချီပြီးလမ်းပေါ်ဒီတစ်ခါထွက်ဖို့ကတော်တော်လေးခက်ပါလိမ့်သမန္တရစသစသမန္တရစသစဟုတ်ကဲ့ဘကိုးဆရာတော်ကြီးပြန်တော်မူတဲ့အခြေအနေနဲ့ပတ်သက်လို့အခုဆိုလို့ရှိရင်ဆရာတော်တချို့ကနေပြီးတော့ပေါ့နော်အာပဋ္ဌာန်းလေးကုသနာကံဆောင်တာစပြီးတော့မှဟိုလုံနေကြပြီပေါ့နော်ဒီဘလိုအခြေအနေတွေမှာဆရာတော်တွေကံဆောင်တာဖြစ်ပေါ်လဲဆိုတာကိုပထမဆုံးရှင်းပြပေးစီလိုပါတယ်ခင်ဗျာပတ္တနိဂုဏကံဆိုတာကပတ္တတပိတ်ကိုနိဂုဏမှောက်တယ်ပေါ့တပိတ်ကိုမှောက်တယ်လို့အဓိပ္ပာယ်ရတယ်တပိတ်မှောက်ကံဆောင်တယ်ပေါ့ဘာကြောင့်ညီဟိုဒီလိုကံဆောင်ရတယ်လဲဆိုတော့ခုနကမေ့ထားတာရှိတယ်အချက်ချက်ချက်ကဗောဓတာအာဝဏံဘာတိဓမ္မတာအာဝဏံဘာတိသံဃတာအာဝဏံဘာတိဘိက္ခုအကောတတိပရိဘာတိပရိသဂတိဘိက္ခုအနတ္ထာယပရိသဂတိဘိက္ခုဘိက္ခုဟိဘေတိတိစသဖြင့်ပေါ့ဘေကူအကောတတိပြိပါတတိဒါတွေပေါ့ပါဠိတွေပြောနေရတယ်နည်းနည်းများရတယ်အခုတော့ဟိုပဲမြန်မာလိုပြောရရင်ဖះရကျေးဇူးမယ်ကိုဆိုတယ်ပေါ့ဖះရကျေးဇူးမယ်ကိုဆိုတယ်ဒါတစ်ချက်တရားရကျေးဇူးမယ်ကိုဆိုတယ်တန်ခါရကျေးဇူးမယ်ကိုဆိုတယ်အဲသုံးချက်ရှိသွားတယ်အဲပြီးတော့မှတန်ခါကိုလက်မရောက်အောင်အားထုတ်တယ်အဲပြီးတော့တန်ခါကိုအကျိုးမယ်ကိုအကျိုးမယ်ဖြစ်အောင်ပျက်စီးအောင်နေစိနေစရာမရအောင်အားထုတ်တယ်အဲဒါတွေပေါ့အဲပြီးတော့တန်ခါချင်းကိုဂုံးတိုက်တယ်အဲဘေကူဘေကူဘီဒီတီတန်ဃာတန်ဃာချင်းကုန်းတိုက်တယ်အဲနောက်တစ်ခုကတန်ဃာတွေကိုဟိုဆဲရည်တယ်အဲတန်ဃာကိုဆဲရည်တယ်အဲပြီးတော့တန်ဃာကိုရိုက်နှက်တယ်ပုတ်ခတ်တယ်အဲဒါဒီချက်တွေနဲ့အဲညှိရင်အဲသဘိမ့်မောက်ကံဆောင်ပါလို့ဘုရားရှင်ကမြတ်စွာဘုရားပြညတ်ခဲ့တာအဲဝုဒ္ဓလေးဆိုကြီးခံမှာသုတ္တမပါဠိတော်ဝုဒ္ဓလေးဆိုကြီးခံမှာဒီလိုပြညတ်ခဲ့တာအခုကအချက်ချက်လုံးနဲ့ညီးနေတယ်ဆရာတော်ဥမ္မဗရဏမုဏိနာဘိဝန္တအတ္တခန္ဓာတော့တော်တော်ကြီးထင်ထင်ရှားရှားကြီးဖြစ်သွားတာပေါ့လေဒီအရန်တတ်ထားတာတွေကလည်းမများဟိုမနေဘူးအများကြီးပဲအခုအဲ့တော့လှုပ်တင်နေပြီပေါ့လှုပ်တင်တာကြားနေအကန်ဆောင်တာလည်းပဲအပြောရရင်1990မှာတစ်ခါကန်ဆောင်တယ်မြန်မာပြည်မှာဆိုရင်1990နဲ့18နှစ်ကြာပြီးတော့2000မှာဟုတ်ကဲ့ကျွန်တော်တို့ပေါ့ကျွန်တော်တို့ဥဆောင်ပြီးတော့အဲ2000ခွန်မှာထပ်ပြီးတော့ကန်ဆောင်တယ်အဲ2000ခွန်မှာကန်ဆောင်ပြီးတော့နောက်ထပ်18နှစ်အကြာပဲတိုက်တိုင်ဆိုင်ဆိုင်ပဲနောက်တစ်ခါ18နှစ်အကြာအခု2024မှာလည်းကန်ဆောင်တယ်ပေါ့18နှစ်တစ်ခါ18နှစ်တစ်ခါမြန်မာပြည်ကကန်ဆောင်နေရတဲ့သဘောဖြစ်နေတယ်ဒါလည်းထူးခြားချက်တစ်ခုပေါ့2000တော့ဆိုရင်တော့ဒါတန်ဃာတွေတိတ်နဲ့ချီပြီးတော့မှလမ်းပေါ်ထွက်လာကြတယ်ပေါ့နော်ဥက္ကမီယာတို့တွေဒါဥဆောင်ကြတယ်အာဆိုတော့ဒီတစ်ခေါက်မှာတော့အဲ့ဒီအခြေအနေဖြစ်လာနိုင်မှာမလားခင်ဗျဘာလို့လဲဆိုတော့စစ်တပ်ကအခုဟိုမေအောင်လှိုင်စစ်တပ်ကဥက္ကမီယာတည်တဲ့အတိုင်းပဲ2021အာဏာသိမ်းပြီးတည်းကလမ်းမော်ထွက်ဒီလက်နက်မဲ့ငြင်းချမ်းစွာဆန္ဒပြတာတော့မှပြစ်တတ်နေတာဆိုတော့ဒီအခြေအနေမှာတော့ဒါကန်ဆောင်တာတော့ဖြစ်လာတယ်ဒါပေမဲ့လို့တန်ဃာတော်တွေကတိတ်နဲ့တောင်းနဲ့ချီပြီးတော့မှဒီလိုမျိုးဖြစ်လာမဲ့လားလားရှိပါမလားခင်ဗျเออ2000ควินชัวยองเซตดอลลาร์เยโลป่ะ2000ควินเซตเตอร์มาชัวยองดอลลาร์เยโลไอ้เหล่าจีจี้มาได้ตังกะปัตตานะกุณฑลากันส่งบวยอีတော့ဖြစ်มาမဟုတ်ဟုတ်ทุกบวยကไอ้เหล่าမျိုးลั้นหมอถั่วပြီးတော့ตึ้งบองများစွာတော့ตังกาတွေပေါ့ตองเลยตองเนี่ยตึ้งเนี่ยฉีပြီးတော့ตึ้งเนี่ยฉีတဲ့ตังกาတွေลั้นหมอถั่วတာမျိုးอธิธีมาลั้นหมอถั่วတယ်ဒီလိုမျိုးจี้มาได้ปัตตานะกุณฑลากันส่งบวยอีတော့ဒီบวยကဖြစ်ဖို့တော်ခတ်ပါလေ။ဘာဖြစ်လို့လဲဆိုတော့လက်နက်ကင်ဒေါ်လာရေးကာလလည်းဖြစ်နေတယ်။မင်းအောင်လှိုင်ဆိုစေဆိုရအင်မတန်ရိုင်းဆိုင်တဲ့လူမဟုတ်တဲ့အဲလူတရိတ်ဆန်တွေပေါ့ဆတ်ဖူမန်တွေပေါ့လူတရိတ်ဆန်တွေဖြစ်နေတယ်။အဲ့တော့အသံရွှေစေဆိုရထက်တောင်ရိုင်းဆိုင်နေဆိုတော့အဲဒီလိုထွက်တာကလမ်းပေါ်ထွက်ဖို့တိတ်နေချီပြီးတန်ငါတွေတိတ်နေချီပြီးလမ်းပေါ်ဒီတစ်ခါထွက်ဖို့ကတော်တော်လေးခက်ပါလိမ့်မယ်။ဒါပေမဲ့လို့ဒီတစ်ခါဘကိုးဆရာတော်ကြီးပြစ်ဒဏ်ခံရတဲ့အခြေအနေမှာတော့ဆရာတော်တွေကတဖန်ပြန်လဲပြီးတော့มาပေါ့เนาะတန်ဃာတို့တွေဟာဒီစစ်တပ်ရဲ့ဒီရက်ဆက်မှုပေါ့เนาะရုံမာမှုကိုတဖန်ပြန်လဲပြီးတော့มาတန်ဃာတို့တွေပြန်လဲနိုးကြလာတဲ့အခြေအနေလို့ရော
ပြောလို့ရမလားဦးကမီးရခင်ဗျာပြောလို့ရပါတယ်တန်ဃာတို့ပြန်လဲနှိုးကြလာတာပြောလို့ရတယ်မြန်မာနိုင်ငံမှာက2012ပေါ့လေ2012နောက်ပိုင်းကနိုင်စပြီးတော့မြန်မာနိုင်ငံမှာကတန်ဃာ community ကြီးပေါ့လေဆန်ဃာ community တန်ဃာအတိုင်းအဝန်ကြီးကသုံးချံကွဲသွားတယ်သုံးချံသုံးပိုင်းကွဲသွားတယ်အဲဒီမိုကရေစီအားစုတန်ဃာတွေကတချမ်းပေါ့မဘာသာ969ဆိုတဲ့စစ်တပ်ကိုစစ်တပ်အလို့တော်ကြီးတန်ဃာတွေကတချမ်းပေါ့အဲနောက်ဒီမိုကရေစီအင်အားစုလည်းမဟုတ်ဘူးမမတာ969စစ်တပ်အလို့တော်ကြီးတန်ဃာအင်အားစုလည်းမဟုတ်ဘူးအဲပြည်ရတိပြฏิပါတိပြိဝေဒဓာရီကိုလုပ်နေတဲ့ဓမ္မပြိယတိဒူရဝိပဿနာဒူရပေါ့ဂန္ဓဒူရဝိပဿနာဒူရဒူရနှစ်ဖျားကျင့်သုံးနေတဲ့တန်ဃာအုပ်စုကတစုပေါ့အဲအဲ့လိုဒီနိုင်ငံရေးနဲ့မဆိုင်တဲ့တန်ဃာအုပ်စုပေါ့လေအဲဒီလိုသုံးချံကွဲနေတယ်သုံးချံကွဲနေတော့ဓာကြီးကစူးစိရခက်တယ်2010နောက်ပိုင်းအဲ့တော့တော်တော်လေးခက်ပါတယ်2000မှာဖြစ်သွားတာကတော့ကြိုတင်ပြီးလဲကျွန်တော်တို့က UG တွေအနေနဲ့တန်ဃာအဖွဲ့အစည်းတွေမှာအဲစည်းရုံးခဲ့ကြတယ်ကြိုတင်ပြီးလဲကြိုးစားခဲ့ကြတော့စုဖွဲ့ခဲ့ကြတော့ဒါကျွန်တော်လေးဖြစ်သွားတယ်ပေါ့လေဟုတ်ကဲ့ဒီလိုကွာခြားချက်တွေရှိပါဒါလေဒီတန်ခါးခိုင်းတွေကိုဥဆောင်နေတဲ့ဆရာတော်တွေနဲ့ရောတက်ဆိုင်တယ်လို့ပြောလို့ရမလားခင်ဗျ။ဘာလို့လဲဆိုတော့ဥပမာအဖြစ်ဒီဆရာတော်ကြီးပြန်တော်မူတဲ့ကိစ္စမှာဒီတန်ခါးခိုင်းပေါ့နော်ဒီဒုတိယအင်အားအကြီးဆုံးဖြစ်တဲ့ရွှေချင်ခိုင်းရဲ့အကြီးအကဲဖြစ်တဲ့တီရခုဆရာတော်ဟာဆိုရင်ဟိုတီးခံမှုခွင့်လွတ်ဖို့မေ့ပျောက်ဖို့အထီတော်မှာပြောတဲ့ခါကျတော့ဒီအခြေအနေတွေကလည်းဒီဥဆောင်တဲ့တန်ခါးတော်တွေနဲ့ရောတက်ဆိုင်မှုရှိလားခင်ဗျ။အဲဥဆောင်တန်ဃာတွေ ਨੇ ပတ်သက်မှုပေါ့လေသူတို့ကြောင့်အဲဒီလိုမျိုးဖြစ်ရတာတွေလည်းရှိပါတယ်ဒါတော်တော်အရေးကြီးတယ်မေးခွန်းမယ်အဲဒီလိုဥဆောင်တဲ့တန်ဃာတွေကိုယ်တိုင်ကမပြတ်သားကြတာတွေအဲတစ်ဖက်သက်ဖက်လိုက်ကြတာတွေအမှန်တရားကိုမထုတ်ဖော်ရကြတာတွေအမှန်တရားကိုမထုတ်ဖော်ဘဲနဲ့အဲစစ်ဖက်နာအောင်မှာပြပြဝင်ပြီးတော့ဟိုသင်္ကန်းဝန်ကြီးတွေ ਨੇ မချက်မကြောက်ပေါ့လေအဲလူတွေလည်းကဲ့ရဲ့လှပြီဒါလည်းမချက်ဘူးတန်ဃာဝကြီးတွေနဲ့စစ်ဖက်နာအောင်မှာပြပြဝက်ပြီးတော့အဲစစ်တပ်ကိုကိုယ်ကွယ်နေကြတဲ့ဥဆောင်တန်ဃာဘုန်းကြီးတွေအများကြီးဖြစ်နေတယ်အခုကအဲလက်လာပဟိုမျောမှန့်ပြီးတော့ပေါ့လေအဲဒါတွေကြောင့်မြန်မာနိုင်ငံတန်ဃာဂုံတိတ်ခါလည်းတော်တော်လေးကြာဆင်းနေပါပြီဒါကိုပြန်ပြီးတော့အဖက်ဆဲအောင်မယ်အများကြီးဒီတော်လှန်ရေးပြီးသွားရင်ဒါတွေအများကြီးပြန်ပြီးတော့အဖက်ဆဲအောင်မယ်ဒီလိုတန်ဃာတွေဒီလိုဥဆောင်တန်ဃာတွေမှားနာတွေကြောင့်နောက်လိုက်တန်ဃာတွေလည်းနစ်နာရတာတွေပေါ့လေဒါရှင်းပါတယ်ဒီဟာကပကိုးဆရာတော်ကြီးပြသက်ခံမှုနဲ့ပတ်သက်လို့ဥက္ကမီရဲ့သဘောထားဘယ်လိုများရှိပါလဲခင်ဗျ။ဟုတ်ကဲ့ဒီနေရာမှာဆရာတော်ကြီးမဟုတ်ခနဲ့တခြားကားတစ်စီးစီးဆိုရင်လည်းဒီလိုမလုပ်သင့်ဘူးလေဒီလိုလက်လွတ်ဆိုပဲမလုပ်သင့်ဘူးလူတွေစီးတယ်ပေါ့လူဝဲကြောင်တွေစီးတဲ့ကားဖြစ်ပါစေဆရာတော်ကြီးစီးတဲ့ကားမဟုတ်ဘူးပေါ့လေလူဝဲကြောင်တွေစီးတဲ့ကားဖြစ်ပါစေဒီလိုလုပ်သင့်သလားလက်လို့ဆိုပဲဟုတ်လားအဲလူတယောက်ရဲ့အသက်တချောင်းကိုဒီလိုမျိုးလောလောကူကူတတ်ဖြတ်ဖို့ကလုပ်တင်သလားခုဆရာတော်ကြီးဖြစ်သွားတယ်ဆိုတော့ဘိုးဘီကြီးမားသွားတာပေါ့လေအဲ့တော့တို့တို့ပြောရရင်ဆရာတော်မှမဟုတ်ဘူးလူဝတ်ကြောင်နေစီတဲ့ကဆိုရင်ရောဒီလိုလုပ်တင်သလားအဲဒါထက်တွေ့ရမှာပေါ့ဒါလူဝတ်ကြောင်နေစီရင်တောင်မှဒီလိုမျိုးလက်လို့ဆိုပဲလူတယောက်အသက်ကိုဟိုလောလောကူကူကြက်ကလေးငှက်ကလေးတတ်သလိုမတတ်တင်ဘူးလေဟုတ်ကဲ့ဒီတော့ဘသူကမှားတာလဲဘယ်လောက်မှားတယ်လဲဆိုတာရှင်းပါတယ်အဖြေကတောင်းပန်တဲ့နေရာမှာလဲပေါ့နော်တောင်းပန်တဲ့နေရာမှာလဲတကယ်ဆိုလို့ရှိရင်လူလွတ်ပြီဆိုတာမျိုးထက်မင်းအောင်လိုင်ကိုယ်တိုင်ဟိုတောင်းပန်ရမှာမျိုးမဟုတ်ဘူးလားခင်ဗျဟုတ်တယ်နိုင်ငံတော်အဆင့်နဲ့တောင်းပန်မှာဒီဟာကနိုင်ငံတော်အဆင့်နဲ့တောင်းပန်မှာလူလွတ်ပြီတောင်းပန်တာကိုယ်စလဲနဲ့တောင်းပန်တာဆိုတာကဒါလွှတ်ချတာပေါ့လေလွှတ်ချပြီတောင်းပန်တာဒါဟိုအရာမရောက်ပါဘူးဒါကိုယ်တိုင်တောင်းပန်မှာတောင်းပန်တယ်ဆိုတဲ့နေရာမှာเนาะဒီလိုသူကိုယ်တိုင်အဲ့လိုကိုယ်တိုင်တောင်းပန်လာရင်တန်ဃာတို့ကတောင်းပန်နည်းနည်းညော့သွားနိုင်မယ်ထင်တယ်ဒေါသတွေညော့သွားမယ်အဲ့လိုမေးတောင်းပန်မယ်လူလွတ်ပြီးတောင်းပန်တော့လုံမှာလုံမှာပဲတန်ဃာတွေကဒီဗဒနဲ့ကုသနာကံဆောင်းမှာဆောင်းမှာပဲလမ်းမောက်ထွက်မှာထွက်မှာပဲဒီလိုဆုံးဖြတ်ချက်တွေကမပြင်းတော့ဘူးပေါ့လေတိုးပွားများပြားလာမှာတော့တေချာတယ်သူတို့ကတောင်းပန်ပြီးပြီပေါ့တောင်းမန္တာလည်းအဖြစ်လိုသဘောမျိုးတောင်းမန္တာတောင်းမန်ပြီးရင်၃ချိန်တောင်းမန်ပြီးရင်အဲပတ္တနေကုဏကံဆောင်းတာကိုဥက္ကုဏလောက်အောင်မယ်လို့ရှိတာ哦အဲဒါမှမဟုတ်သူတို့တောင်းမန္တာကလည်း
အဲတကယ်တောင်းပန်ခြင်းလို့တောင်းပန်တာမျိုးလည်းမဟုတ်တကယ်အမှားကိုကိုမှားလာလို့ဝန်ခံပြီးတောင်းပန်တဲ့သဘောမျိုးလည်းမဟုတ်ဘူးအဖြစ်ပေါ့လေအဖြစ်သဘောတောင်းပန်တဲ့သဘောမျိုးဖြစ်နေတယ်အဲဒီတော့ဒီဘွားကြီးကဖြစ်တာတော့ဖြစ်ကိုဖြစ်မှာပါဒီပဋ္ဌာန်းကုသနာကံဆောင်တာနဲ့လမ်းမောထွက်ကြတာတွေကဖြစ်ကိုဖြစ်ကြမှာပါပဲသူတို့သာသနာ့ဝန်ကြီးတောင်းပန်လွာလာဖတ်တဲ့ချိန်မှာလဲဒီဖတ်ပြီးတဲ့အချိန်မှာဆရာတော်ကြီးတပါးပေါ့နော်ဒီချက်ခတ်ဝိုင်းဆရာတော်ကြီးလို့ပြောပါတယ်ဆရာတော်ကြီးမိန့်တာကြတော့ဒါဝန်းထဲပွဲကြေကွဲပွဲဖြစ်တယ်ဒါပေမဲ့မေ့ပျောက်ဖွယ်ရတော့မဟုတ်ဘူးဆိုပြီးတော့မှမေ့ပျောက်ဆရာတော့အခြေကိစ္စတော့မဟုတ်ဘူးဆိုပြီးတော့မှမိန့်တယ်ဒီအချိန်နဲ့ပဥက္ကမီရရဲ့သဘောထားရောဘယ်လိုများရှိပါလဲတန်ဃာတော်တန်ဃာတို့တွေနေဒါမေ့ပျောက်ဆရာမဟုတ်ဘူးလို့ဥက္ကမီရရောခံယူပါသလားခင်ဗျဒါခံယူရပေါ့ဒါမေ့ပျောက်ဆရာမဟုတ်ဘူးလေဒီဆရာတော်တပါးကိုဒီလိုလုပ်တာဆရာတော်ကြီးတပါးကိုဒီလိုအာဒီလိုစာတပ်ပေတတ်ရှိတယ်အကျင့်သိက္ခာလည်းကောင်းတယ်နေရာထိုင်တာလည်းကောင်းတယ်အကျင့်သိက္ခာအနေထိုင်နေလည်းကောင်းတယ်စာတပ်ပေတတ်လည်းရှိတယ်ကျောင်းတိုင်းစာသင်တိုင်းကြီးအကြီးကြီးတိုင်းကိုလည်းပဲဥဆောင်နေတယ်အဲသာသနာရေးလုပ်ငန်းတွေလည်းအများကြီးလုပ်နေတယ်ဆရာတော်တပါးကိုဒီလိုလုပ်တယ်ဆိုတော့လောလောကကူမေ့ပျောက်နိုင်ဖို့ကလွယ်ပါမလားမလွယ်ဘူးလေခက်တယ်လေမေ့ပျောက်ဖို့ခက်တယ်မေ့ပျောက်လို့မရနိုင်တော့ဘူးအဲဒါကိုတုံ့ပြန်မှရမယ်ဆိုတာတန်ဃာတွေကြားထဲမှာဟိုနှုတ်ထစရာဖြစ်သွားတယ်ပေါ့လေဒါတော်တော်ဝမ်းသာစရာကောင်းမှဒီဟာကတော့တန်ဃာတွေနေနဲ့အဲခေါင်းငုံခံမနေတော့ဘူးအဲခေါင်းရှေ့ဆက်ပြီးတော့ဒီရွှေဘုံတော်နိုင်လို့ပဲတော်လိုင်းရတရားကိုလက်ဆင့်ကမ်းတည်ဆောင်မှရတော့မယ်ဆိုတာအဖြေထွက်လာတယ်ပေါ့လေထောက်ခုဟိုတန်ကတော်လန်ရေးပေါ့နော်2000ခုဟိုအဲဒီတန်ကတော်လန်ရေးမှာဒီထင်ရှားတဲ့ဟိုတန်ကတစ်ပါးဖြစ်ခဲ့တဲ့ဥက္ကမီယအနေနဲ့ပေါ့နော်လက်ရှိအခြေအနေမှာဒီတန်ကရုမြန်မာပြည်ကတန်ကရုတွေကိုဘာများဟိုရှောက်ထားဟိုပြောကြားလို့ပါလဲခင်ဗျနောက်ဆုံးအနေနဲ့ဟုတ်ကဲ့ပြောချင်တာတော့တမိုင်းဘိန်းတပတ်လဲလာတာပေါ့ဒီ18နှစ်နောက်တစ်ခါ18နှစ်အပြည့်ပြီးတဲ့အခါမှာဂါလာမှာ2024ရောက်လာတဲ့အခါမှာတမိုင်းမင်းတပတ်လဲလာပြန်တမိုင်းမင်းတပတ်လာတာလဲလာတဲ့အတွက်ကျွန်တော်တို့ကလည်းအသက်ကြီးနေပြီအဲနောက်ဟိုလူလက်ထွက်ထားရတယ်ကျန်းမာရေးတွေလည်းညံ့ဖြစ်သွားပြီအူနာကြိုကန်းဖြစ်နေပြီကျွန်တော်တို့ကအဲ့တော့ခေါင်းဆောင်အစ်စ်တွေပေါ့ဥဆောင်တဲ့တန်ခါအစ်စ်တွေကိုတမိုင်းကတောင်းဆိုနေတယ်တမိုင်းရဲ့လိုအပ်ချက်တစ်ခုလည်းဖြစ်တယ်တောင်းဆိုချက်တစ်ခုလည်းဖြစ်တယ်အဲ့တော့လိုအပ်ချက်အရာရောတမိုင်းရဲ့တောင်းဆိုတမိုင်းရဲ့လိုအပ်ချက်အရာရောတမိုင်းရဲ့တောင်းဆိုချက်အရာရောအဲတန်ခါခေါင်းဆောင်အစ်စ်တွေဆက်ဆက်ထွက်ပြီးတော့အမှန်တရားအတွက်ရဲရင်ရဲ့အဲယက်တီကြဖို့အဲခြိတက်ကြဖို့အဲတန်ဃာတုကိုရောမြန်မာနိုင်ငံတန်ဃာတုတရားလုံးရောလူတုတရားလုံးရောတိုက်တွန်းတယ်ပေါ့လေဟုတ်ကဲ့